ဝမ်းချမ်းတဲ့ပရိသတ်များအလုံးမဲ့မိင်္ဂလာပါရှင်3မိနစ်ကြာမှာအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုခါမှာပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့အဖြစ်များလာတဲ့စီးကျူယောဂအကြောင်းပဲဖြစ်ပါတယ်မြန်မာနိုင်ငံအပါအဝင်ကမ္ဘာပေါ်မှာရှိတဲ့လူသန်းပေါင်း400ကျော်စီးကျူသွေးကျူယောဂဖြစ်ပွားနေကြပြီးတော့လာမယ့်2040ပြည့်နှစ်မှာတော့လူဦးရေသန်းပေါင်း640ကျော်အထိတိုးပွားလာနိုင်ပွဲရှိတယ်လို့စည်ရင်းစရာတွေအများသိရပါတယ်မြန်မာနိုင်ငံမှာရှိတဲ့စီးကျူသွေးကျူယောဂဖြစ်ပွားသူစုစုပေါင်း85ရာခိုင်နှုန်းကနေ95ရာခိုင်နှုန်းမှာအမျိုးအစားနှစ်စီးကျူသွေးကျူယောဂရှင်များဖြစ်ကြပြီးတော့အဲ့ဒီယောဂသည်တွေကြောက်ကပ်ပျက်စီးခြင်းရဲ့အစလည်းဖြစ်ပါတယ်စေးသိပ်ပံနည်းအရာစီးကျူယောဂကို diabetes type 1 2 3ဆိုပြီးတော့၃မျိုးခွဲခြားထားပါတယ် type 1ဖြစ်ရခြင်းကကိုယ်ခန္ဓာမှာအချို့ဓာတ်ကိုထိညှိပေးတဲ့တရရွက်ကထုတ်ပေးရမယ့် insulin ဟော်မုန်းမထုတ်လုပ်နိုင်တော့တဲ့အတွက် insulin လိုအပ်နေတဲ့ယောဂဖြစ်ပါတယ်အသက်35နှစ်အောက်ငယ်ရွယ်သူတွေမှာဖြစ်တတ်ပါတယ် type 2အနေနဲ့ကတော့ insulin ကိုတုံ့ပြန်နိုင်စွမ်းကျဆင်းလာတဲ့အတွက် insulin မလိုအပ်ပဲ insulin ကိုတုံ့ပြန်ပေးနိုင်တဲ့ဆေးဘွားတွေလိုအပ်တာကြောင့်ဖြစ်ပေါ်လာတဲ့ယောဂမျိုးဖြစ်ပါတယ်အသက်35နှစ်အထက်မှာစတင်ဖြစ်ပေါ်လေးရှိပြီးတော့သွေးတိုးနှလုံးယောဂါတို့နဲ့ဆက်ဆက်နေတာဖြစ်ပါတယ်စီးကျူယောဂဝေဒနာရှင်တွေရဲ့90ရာခိုင်နှုန်းက type 2ပဲဖြစ်ပါတယ်type 3ကတော့ကိုယ်ဝန်ဆောင်နေစဉ်ဖြစ်တတ်ပါတယ် type 1နဲ့ type 2တို့ကနာတာရှည်ယောဂဖြစ်ပြီးတော့လုံးဝအမြင့်ပြတ်ပျောက်ခြင်းမျိုးမဟုတ်ပါဘူး type 3ကတော့ကလေးမွေးပြီးတဲ့နောက်မှာသူ့လိုပြန်ကောင်းသွားလေးရှိပါတယ်စီးကျူယောဂရှိနေကြအောင်စစ်ဆေးသိရှိသူတွေရဲ့ 9.5 ရာခိုင်နှုန်းခန့်ကအာရုံကြောပျက်စီးမှုတန်ကိုကြုံတွေ့ရပြီးတော့တဖြည်းဖြည်းနဲ့ type 1ဒါမှမဟုတ် type 2စီးကျူယောဂတွေများရဲ့ထောက်ဝက်ခန့်ဟာအဲ့ဒီအခြေအနေမျိုးအနည်းနဲ့အမြန်ကြုံတွေ့ရမှာဖြစ်ပါတယ်။စီးကျူယောဂခံစားနေရပြီးတော့မိမိကိုယ်ကိုဂရုမစိုက်ပဲနေမယ်ဆိုရင်တော့စီးကျူယောဂနဲ့ဆိုင်တဲ့ကျန်းမာရေးအခြေအနေရှုပ်ထွေးမှုတွေကို၅နှစ်အတွင်းမှာကြုံတွေ့ရနိုင်ပါတယ်။စီးကျူယောဂဝေဒနာရှင်၄သန်းကျော်ဟာမျက်စိအနောက်ဘက်မှာရှိတဲ့အလင်းထိခိုက်မှုမခံနိုင်တဲ့တစ်ရှူးတွေပျက်စီးတာဒါမှမဟုတ်မျက်ကြောလွှာထိခိုက်မှုကြောင့်အမြင်အာရုံဝေဝါးသွားလေးရှိပါတယ်။စောစောပိုင်းယောဂလက္ခဏာမပြင်းထန်ပေမဲ့လည်းမကုသပဲအချိန်ကြာလာလေးလေးအမြင်အာရုံပိုပြီးတော့ဆိုးရွားလာလေးလေးဖြစ်ပါတယ်။ဒါပြင်နတရှိစီးကျူယောဂသည်တွေဟာကြောက်ကက်လှုပ်ဆောင်ချက်ပြဿနာတွေနဲ့လည်းကြုံတွေ့ရနိုင်ပါတယ်မကုသပဲထားမယ်ဆိုရင်တော့10နှစ်အတွင်းမှာကြောက်ကက်တွေပျက်စီးသွားမဲ့တာဒကတွေရှိပါတယ်စင်ကျင်သင့်တာကတော့နတရှိစီးကျူယောဂရှိသူတွေဟာခြေထောက်မှာမတော်တဆဒဏ်ရာရတော့လဲထုံကျင်နေမှုကြောင့်မိမိမှာဒဏ်ရာရနေတာကိုသတိမထားမိပဲဖြစ်နေစမှာသွေးလည်ပတ်မှုအားမကောင်းတော့ပဲနဲ့ဒဏ်ရာတက်တာမှုနှိမ့်ကွင်းနိုင်ပါတယ်ယောဂပိုးဝင်ရောက်နိုင်ပြီးတော့အရိုးတဲ့အထိယောဂပိုးတွေပြန့်နှံ့ရောက်ရှိသွားပြီးဆိုရင်တော့ခြေထောက်တွေဖြတ်တောက်ပြေးရနိုင်ပါတယ်ဒါပြင်နောက်ဆက်တွဲစူးစူးဖြစ်နှလုံးယောဂါခံစားရပြီးတော့ကျန်းမာရေးပြဿနာတွေပေါင်းစုံလာတဲ့အခါမှာအချိန်မတိုင်မီအသက်ဆုံးရှုံးရနိုင်ပါတယ်။ဒါကတော့အဖြစ်များလာတဲ့စီးကျူယောဂါအကြောင်းကိုဗဟုသုတရရှိပွဲပြပြပေးခဲ့တာဖြစ်ပါတယ်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဗဟုသုတလေးတွေကို Smart One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးနေအောင်ပါဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့အောင်ရှင်။ One Channel ရဲ့ပရိသတ်များအားလုံးလည်းယောဂါပြားတွေကိုဝေပြီးတော့ကာယပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးပါတယ်